โอเคအားလုံးပဲမင်္ဂလာပါခင်ဗျာ data binary page ကနေကျွန်တော်ပြန်လည်ပြီးမှကြိုးစားလိုက်ပါတယ်ကျွန်တော်ဒီနေ့က6လပိုင်းနဲ့ပတ်သက်ပြီးတော့မှနည်းနည်းလေးပြပြချင်တာပါ6လပိုင်းမှာဖြစ်ပေါ်လာမယ့်ကံတရားတွေ6လပိုင်းမှာဘယ်လိုအကြောင်းအရာတွေဖြစ်ပေါ်နေမလဲပြီးတော့6လပိုင်းနဲ့ပတ်သက်လို့ကိုသိထားတဲ့အကြောင်းအရာလေးတွေဒါလေးတွေကိုကျွန်တော်နည်းနည်းလေးရှင်းပြချင်တာဖြစ်ပါတယ်ခင်ဗျာဆိုတော့6လပိုင်းကိုကျွန်တော်တို့ဒီစပြီးတော့မှလေ့လာကြည့်မယ်ဆိုရင်6လပိုင်းဆိုတဲ့ကာလကကျွန်တော်တို့တင့်တော်ရဲလို့သတ်မှတ်လို့ရတယ်အရင်ကြီးလိုကောင်းနေတာတော့မဟုတ်ဘူးဗျာတင့်တော်ရဲနည်းနည်းလေးအဆင်ပြေတယ်အဲ့လိုသတ်မှတ်လို့ရတဲ့ကာလပေါ့ဆိုတော့6လပိုင်းမှာဘာတွေကြုံရမလဲဆိုရဲမေးခွန်းထပ်6လပိုင်းမှာဘာတွေတတိထားရမလဲဆိုရဲမေးခွန်းကပို့ပြီးတော့မသိထားသင့်တယ်ဆိုတော့မိတ်ဆွေတို့အနေနဲ့ဒီ6လပိုင်းဆိုရဲကာလအတွင်းမှာအကန့်ချင်းတွေကတင့်တော်ရဲ့ထဲမှာပါခဲ့တယ်ဒါကောင်းတဲ့ထဲမှာပါခဲ့တယ်အဲဒါပေမဲ့6လပိုင်းအတွင်းမှာလူတော်တမင်းများကြုံတွေ့ခံစားရခဲ့တဲ့ပြဿနာလေးကစိတ်အဆင်မပြေတဲ့ပြဿနာလေးတွေဒါလူတော်တမင်းများကြုံတွေ့ခံစားခဲ့ရဘူးတယ်ဆိုတော့6လပိုင်းဆိုရဲကာလကအဲ့ဒီစိတ်ပိုင်းဆိုင်ရာနဲ့ဆက်ဆက်တာတွေအားလုံးရောကျသွားမယ်ဆိုရဲအထိပ္ပယ်မျိုးတက်ရောက်သွားတာအဲဆိုတော့သူကပြဿနာတွေပပျောက်သွားမယ်ဖြည့်ရှင်းရလွယ်လာမယ်အကူအညီထောက်ပံ့နေရလာမယ်စသဖြင့်အဲ့လိုမျိုးသဘောတရားတွေတက်ရောက်တယ်ဆိုတော့6လပိုင်းဆိုရဲကာလကိုကောင်းမွန်တယ်လို့သတ်မှတ်လို့ရမှာဖြစ်တဲ့အတွက်ကိုကိုရိုင်းအနေနဲ့က6လပိုင်းမှာအဆင်မပြေခဲ့တဲ့အရာတွေအထူးသဖြင့်ကတော့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်လို့ခက်ခဲနေဖြစ်ခဲ့တဲ့အရာလေးတွေကပြန်ပြီးတော့မှအဆင်ပြေလာမယ်သဘောတရားပေါ့ဆိုတော့6လပိုင်းမှာစိတ်အဆင်မပြေခဲ့ရတဲ့ကိစ္စတွေစိတ်ပင်ပန်းခဲ့ရတဲ့ကိစ္စတွေ6လပိုင်းမှာစိတ်ထဲမှာတွေးဝေနေခဲ့ရတဲ့ကိစ္စလေးတွေအားလုံးကခက်ခဲရမျိုးလေးကြုံလာတတ်တယ်ဆိုတော့6လပိုင်းနဲ့ပတ်သက်လို့ကအဆင်မပြေဖြစ်ခဲ့တဲ့ကိစ္စတွေအားလုံး6လပိုင်းတွင်မှာအဆင်ပြေလာမှဖြစ်တယ်ဆိုတော့နားလဲလွယ်အောင်မပြောရမယ်ဆိုရင်တော့ဗျာစိတ်အဆင်မပြေဖြစ်ခဲ့တဲ့အရာတွေအားလုံးက6လပိုင်းမှာရုပ်ရော်သွားမယ်ဆိုတဲ့သဘောတရားတက်ရောက်သွားတာဆိုတော့ကိုကိုရိုင်းကအလင်းနဲ့လျှော့တယ်မှာကိုကိုရိုင်းကအဲ့လို6လပိုင်းမှာဟိုစိတ်ပိုင်း6လပိုင်းမှာစိတ်ပိုင်းဆိုင်ရာအပြင်အဆင်မပြေဖြစ်ခဲ့တဲ့အရာအားလုံးက6လပိုင်းတွင်မှာပြန်ပြီးတော့မှဆင်ပြေလာဖို့ရှိပါတယ်6လပိုင်းတွင်မှာထူးထူးခြားခြားကြုံတွေ့ရမယ့်ကိစ္စကငွေကြေးနဲ့ပတ်သက်တာပါငွေကြေးနဲ့ပတ်သက်တဲ့ကံကတော့ကောင်းတဲ့ထင်မှာပါပါတယ်ဆိုတော့ငွေကြေးကံလည်းကောင်းမှတော့မဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ငွေကြေးနဲ့ဆက်ဆက်ပြီးတော့မှကြုံနေရတဲ့ပြဿနာလေးတွေအဆင်မပြေတာမျိုးလေးတွေကပြန်ဆင်ပြေလာဖို့ရှိတယ်ငွေဝင်ကိန်းရှိလာမယ်ပေါ့ငွေဝင်ကိန်းရှိလာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အလောက်ကံနဲ့ပတ်သက်တာလေးလည်းဆင်ပြေလာနိုင်တယ်အလောက်ကံနဲ့ပတ်သက်လို့ပိုကောင်းလာတယ်ဆိုတော့လုပ်ငန်းကံပိုင်းပိုဆင်ပြေလာတယ်စားတော့ကုန်လို့တဲ့ပစ္စည်းတွေပိနေတာရောင်းနေသို့မဟုတ်မာလာမောက်ကမချတွေရောင်းနေစားတော့ကုန်ပစ္စည်းတွေရောင်းနေကိုစားကျင်တာပြောမိတယ်အဲ့လိုစားတော့တွေရောင်းနေသူတွေကနည်းနည်းလေးပိုကောင်းလာမယ်ပြီးတော့ပွဲသားတွေပါပြီးပိုကောင်းလာမှာဆိုတော့အိမ်ပွဲသားမြေပွဲသားမြေရောင်းဝယ်ဖို့ငှားဖို့အတွက်တည်းဒါတွေကပိုအဆင်ပြေလာမှဖြစ်တယ်ဆိုတော့ကိုလာမယ်ဆိုကာလတွေမှာကံအကောင်းဆုံးနေနယ်လေးတစ်ခုတွတ်ရမယ်ဆိုကျွန်တော်တနင်္ဂနွေသားသမီးလို့ပြောရမှာတနင်္ဂနွေသားသမီးအနေနဲ့ကအပြောင်းလဲတွေနဲ့အတူတိုးတက်လာမှဖြစ်တဲ့တို့ကကိုလာပိုင်းတို့ကအကောင်ဆုံးနေနဲ့တခုရွေးမယ်ဆိုရင်တနင်္ဂနွေသားသမီးတွေကိုပြောရမှာဖြစ်ပါတယ်။ဒီနေရာမှာသတိထားချက်ရှိတာကတောက်ကြာနည်းနည်းလေးတစ်ချက်သတိထားဖို့လိုနေမှာပါ။တောက်ကြာတစ်ချက်သတိထားဖို့လိုလိမ့်မယ်။တောက်ကြာသားသမီးတွေကအရင်ကြီးတော့စိုးဝါးနေတာမျိုးတော့မဟုတ်ဘူး။ရှစ်လပိုင်းမှာလည်းတောက်ကြာသားသမီးတွေကနည်းနည်းလေးကံမကောင်းခင်သေးဘူး။ကိုးလပိုင်းမှာလည်းအရင်ကြီးတော့ကံကောင်းတဲ့ဘက်မှာမရောက်နေသေးဘူး။ဆိုတော့တောက်ကြာသားသမီးတွေကတော့နည်းနည်းလေးသတိထားပြီးအောင်ပါပါ။ကျွန်တော်တို့ပြက်ကနေမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီ6လပိုင်းကိုတစ်ချက်ပေါ့နော်ပြက်ကနေဒီမှာတစ်ချက်ကြည့်လိုက်ပါပြက်ကနေမှာကြည့်လိုက်မယ်ဆိုလို့ရှိရင်6လပိုင်းဆိုတဲ့ကာလကကျွန်တော်တို့ဒီတနင်္ဂနွေနေ့နံလုံးကြည့်တယ်ဆိုရင် तू ကမကောင်းတဲ့ရက်တွေမပါဘူးတနင်္ဂနွေကိုကြည့်မယ်ဆိုရင်ထို့တူပဲမကောင်းတဲ့ရက်တွေမပါဘူးအင်္ဂါကိုကြည့်မယ်ဆိုရင်ထို့တူပဲမကောင်းတဲ့ရက်တွေမပါဘူးဗုဒ္ဓဘုကြည့်မယ်ဆိုရင်ပြက်သားပါလာမကောင်းတဲ့ရက်တွေပါလာပြီအဲ့ဒါဆိုဗုဒ္ဓနံတွေရောနည်းနည်းလေးညံ့တော့တာပေါ့အဲ့ဒါဆိုဗုဒ္ဓသာသမီတွေတောက်ကြသာသမီတွေကံချင်းတွေကနည်းနည်းလေးတော့ညံ့တဲ့ပတ်လေးမှာရှိနေမှဖြစ်တယ်တစ်ချက်တော့တတိထားရမယ်ပြီးရင်ကြာတာပရိပေါ့နော်ကြာတာပရိလေးကလည်းနည်းနည်းလေးတော့တတိထားဖို့လိုနေမှာပါပြီးတော့တောက်ကြာတတိထားရမယ်စနေသားသမီးတွေကလည်းတစ်ချက်တော့တတိထားပေးရမှာပါစနေသားသမီးတွေကဆူဆူဝိုင်းနဲ့မပါမှာတော့မဟုတ်ဘူးဗျ तू ကကောင်းတဲ့ရက်2ရက်အကောင်းတဲ့ရက်က3ရက်ပါတယ်ဆိုးတဲ့ရက်က2ရက်ပါတယ်ဆိုတော့စနေသားသမီးတွေကတော့ပုံမှန်လောက်ပဲရှိနေတာဆိုတော့တင့်တော်ရလို့သတ်မှတ်လို့ရတယ်အကောင်းဆုံးကတော့တနင်္ဂနွေလို့ပြောရမှာတနင်္ဂနွေတနင်္ဂနွေအင်းကအဲ့ဒါတစ်ချက်ကောင်းတယ်ဒီဗုဒ္ဓဟူးရဲ့ကြာတာပရိရဲ့တောက်ကြာရဲ့စနီရဲ့ကဒါနည်းနည်းလေးသတိထားမယ်ထဲမှာရောက်ရှိနေမှလေးဖြစ်တယ်ကြာတာပရိရဲ့ကျတော့သူကဘလို့ရရင်မှသတိထားရမလဲဆိုတော့မြစ်တာရဲ့ဘိုင်းနေမှသတိထားမှာမြစ်တာရဲ့နဲ့ဆက်ဆက်လို့အဆင်မပြေရလေးတွေဖြစ်တတ်တဲ့သဘောတရားပေါ့မြစ်တာရဲ့နဲ့ပတ်သက်တဲ့ကံညံ့လာဆိုတော့ဒါချင်းနဲ့ပတ်သက်အဆင်မပြေဘူးချင်းနဲ့ပတ်သက်တဲ့ပြဿနာလေးတွေဖြစ်လာတတ်တယ်ချင်းနဲ့ပတ်သက်လို့ကိုယ်မှာတစ်ခုမို့တစ်ခုခက်ခဲရတယ်ကြောင့်ဟန်တတ်တယ်ဒီပုံစံလေးရှိတာပေါ့နော်အဲ့ဒါဆိုတော့ကြာတာပရိသားသမီးတွေမြစ်တာရဲ့ဘိုင်းသတိထားမှာပါတော့ကြာတဲ့မိတွေကကြတော့ငွေကြေးပိုင်းတစ်ချက်တည်ထားပါမယ်ငွေကုန်ကြီးကြများရပါတယ်ငွေကြေးနဲ့ဆက်ဆက်လို့မကုန်နေမဲ့ကုန်တာမျိုးတွေကိုမတော့မယ်နဲ့ငွေကုန်တာမျိုးတွေဖြစ်တတ်ပါတယ်ဆိုတော့ငွေကြေးပိုင်းလေးတစ်ချက်တော့တည်ထားဖို့လိုနေမှာပါဆဆိုးဝိုက်တော့မဟုတ်ပါဘူးခင်ဗျာအစင်းတော့ပြနေပါတယ်ဆိုတော့အားလုံးကိုခြုံကြည့်မယ်ဆိုရင်တော့
ကျွန်တော်တို့6လပိုင်းဆိုတဲ့ကာလကအားလုံးဒီပါပြန်အဆင်ပြေလာပြီးကောင်းမွန်လာပြီးလို့သတ်မှတ်လို့ရမှာဖြစ်ပြီးတော့ဒီ7လပိုင်းမှာမိမိကြုံနေခဲ့ရတဲ့စိတ်ပိုင်းဆိုင်ရာအဆင်မပြေမှုတွေအားလုံးပြန်လည်ပေါက်ရောက်လာမှာဖြစ်ပါတယ်ဘာတွေသတိထားရမလဲဆိုတဲ့ကိစ္စကကျတော့ကျမ်းမာရေးပိုင်းတစ်ချက်သတိထားရမှာပါကျမ်းမာရေးအညံ့အခိုက်တွေတော်တော်များများကြုံလာတာပါတယ်6လပိုင်းဆိုတဲ့ကာလမှာမျက်စိမျက်လုံးနဲ့ပတ်သက်တာပြီးရင်6လပိုင်းအရိုးကြောနဲ့ပတ်သက်တာဒါလေးတွေချက်သတိထားပေးဖို့လိုနေမှာပါစေယုံစီကံတော့ရတာမျိုးဒီနီးမကောင်းဖြစ်တာဖျားရနာလေးတွေအနေနဲ့များလေးဖြစ်လာတတ်ပါတယ်6လပိုင်းအတွက်ဒါတွေသတိထားရပါမယ်ပြီးရင်6လပိုင်းဆိုတဲ့ကာလကခီးသွားလာတဲ့ပတ်သက်တာတွေကောင်းတယ်ဆိုတော့ခီးပိုင်သွားဖို့အတွက်ကြိုးစားမယ်ဆိုရင်6လပိုင်းဆိုတဲ့ကာလကအဆင်ပြေတယ်ပြီးရင်ရေချမ်းမြေချခီးနိုင်ငံရေးချခီးနေဝေးရေချခီးပြင်းပြပါခီအကုန်ကောင်းတယ်ဆိုတော့နိုင်ငံရေးနဲ့ပတ်သက်တာတွေလည်းကောင်းတယ်ဆိုတော့နိုင်ငံရောက်သွားဖို့စူးစမ်းနေတဲ့သူတွေအနေနဲ့လည်းကို့အတွက်ခွင့်နှံကောင်းလေးတွေပေါ်လာနိုင်တယ်ဆိုတော့ကျတော့ကို့လာမယ်ဆိုတဲ့ကာလကခီးသွွာလာတဲ့ဆက်ဆက်တဲ့သူတွေနဲ့အဆင်ပြေလာမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေကအထူးထူးခြားခြားလေးကောင်းမွန်လာမှာဖြစ်တဲ့အတွက်ကြောင့်တနင်္ဂနွေသားသမီးအနေနဲ့ဒါကို့ခက်ခဲနေတဲ့ကိစ္စတွေမိသားစုရေးရာအလောက်ကိုင်းပိုင်းငွေကြီးပိုင်းဒါမျိုးတွေမှာလည်းပုံအဆင်ပြေလာမှာပါဆိုတော့တနင်္ဂနွေသားသမီးတွေကတော့အကောင်းဆုံးနေ့နံတစ်ခုလို့လုံးလုံးတက်မှလောက်ရတဲ့အထင်မပါဘူးပေါ့နော်အလိုရှိပါတယ်ခင်ဗျာအဲ့ဒါဆိုတော့ကောင်းတဲ့နေနံနေရတာတနင်္ဂနွေတနင်္ဂနွေအင်းကကောင်းတဲ့အထင်မပါတယ်တခြားနေနံလေးတွေကတော့နေနံလေးတော့သတိထားပေးရပါမယ်စနေသားသမီးတွေကတော့နေနံလေးဘယ်လိုပြောမလဲမကောင်းတာလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်ဘူးကောင်းတဲ့ရက်က2ရက်ဆိုးတဲ့ရက်က2ရက်ဆိုတော့ကောင်းလည်းဆိုးလည်းတော့ဒုံတွဲနေတဲ့ပုံလေးရပဲစနေတွေရကျတော့လေတောက်ကြကျတော့တောက်ကြကငွေကြီးပိုင်းသတိထားအောင်ပါကြာတာပရိယမေတ္တာကြီးပိုင်းသတိထားအောင်ပါဗုဒ္ဓဟူးတယ်ဗုဒ္ဓဟူးကကျတော့သူကနည်းနည်းကြားကြနေမှာဗျဗုဒ္ဓဟူးနဲ့စနေနေရတူတူတော့ပဲသွားတာလीဗုဒ္ဓဟူးကလည်းသူကပြတ်တတာဆိုတော့သူကမုန်းလွှဲပြတ်တတာလေးဖြစ်တာပါဗုဒ္ဓဟူးကမကောင်းလို့မပါဘူးကောင်းပါတယ်ကျွန်တော်တို့နည်းနည်းပြတ်တတာလေးတွေနည်းနည်းတော့ပါတယ်ပေါ့နော်ပြက်ကင်ကိုကြည့်ရင်ရပါတယ်အဲ့လိုရှိပါတယ်အဲ့ဆို6လပိုင်းနဲ့ပတ်သက်တဲ့ကျွန်တော်ရရားလေးကျွန်တော်ပြပြပေးရရှိပါတယ်6လပိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့6လပိုင်းတစ်လလုံးဒါကန်ကောင်းသည်မရရား6လပိုင်းတော့လောက်ရမယ်ရရားလေးတစ်ခုပြပြဖို့ရှိပါတယ်ခင်ဗျာကိုယ်တော်ဝင်စရကာလာအတွက်မှာကိုယ့်ရဲ့ကန်ချင်နေလေးပို့ကောင်းမှုပေါ့နော်ကိုယ်တော်ငွေကြီးပိုင်းနဲ့ဆက်ဆက်လို့ပို့အဆင်ပြေလာဖို့အတွက်ဆိုရင်ကျွန်တော်အုံညွတ်ချောင်းညွတ်ဖန်ကွက်လေးတစ်ခွက်ထဲမှာထိုးပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်အုံညွတ်ချောင်းညွတ်ဖန်ကွက်လေးတစ်ခွက်ထဲမှာရေလေးတစ်ဝက်လောက်ဒီထည့်ပေါ့နော်သုံးပုံပုံရင်နှစ်ပုံလောက်ထည့်ပေါ့နော်ထည့်ပြီးတော့မှဖះမှာကတ်လုပြီးတော့မှဆူတောင်းပေးရမှာပါကိုယ့်ရဲ့အိမ်ဖះမှာဒီကြေရာလေးလှုပ်လို့ရပါတယ်ခင်ဗျာဒါကိုယ်တော်ပိုင်းအတွက်တနာလုံးလှုပ်ရမယ့်ရေရာဖြစ်ပါတယ်အုံညွတ်ကအနည်းဆုံး9ရက်လောက်ခန့်တယ်အဲ့ဒါဆိုတော့ကျွန်တော်တို့ဒီ6လပိုင်းလအစလောက်မှာရေတရားလေးလုပ်ပေါ့နော်အဲ့ဒါဆိုရင်တော့6လပိုင်းပထမပတ်လောက်ကတော့လုံးဝခံပါတယ်အဲ့ဒါဆိုအဆင်ပြေဆို6လပိုင်းအတွက်ကျွန်တော်တို့ရေတရားပါ6လပိုင်းအတွက်ကံကောင်းနေမယ့်ရေတရားပါ6လပိုင်းအတွက်ကိုယ်မှာရှိတဲ့ကံဉာဏ်လေးတွေပါပြဖို့အတွက်ကျွန်တော်ဆူတောင်းလို့ရပါတယ်ခင်ဗျာဆိုတော့7လပိုင်းနောက်ဆုံးအပတ်လေးမှာလုပ်လိုက်ပါနော်ဒီရေတရားလေးကလေ6လပိုင်းစမှာလုပ်မယ်ဆိုလို့ရှိရင်ရပါတယ်ကျွန်တော်ထင်တယ်အုံညော10ရက်လောက်ထားလို့ရတယ်အဲ့ဆိုတော့ဖန်ကွက်လေးတစ်ခွအသုံးမဟုတ်ပန်းအောင်လေးတို့တို့ရဲ့မှာအုံညွန့်လေး6ညွန့်ထိုးပြီးတော့မှဖျက်မကတ်လို့ဆူတောင်းပေးပါခင်ဗျာအဲဒါမှမဟုတ်ကိုယ့်ရဲ့အိမ်ကအိမ်အေကန်ကျွန်တော်တို့ဒီဟိုမှာပေါ့နော်ရှေ့ဆက်တီကုန်မှာဖြစ်ဖြစ်အိမ်အေကန်မှာထိုင်ကုန်လေးနဲ့သပွဲကုန်လေးနဲ့ပဲဖြစ်ဖြစ်အဲ့လိုလေးထားပြီးတော့မှတစ်ချက်ဆူတောင်းလို့ရပါတယ်ဒါကတော့6လပိုင်းအတွက်မိတ်ဆွေတို့ကံကောင်းစေမယ့်ရည်ရည်လေးဖြစ်ပါတယ်အဲ့ဒါကျွန်တော်ရှေ့ပြောသွားတာကအဲ့ဒါ6လပိုင်းတလားတို့ရည်ရည်ရနော်အုံညွန့်6ညွန့်နော်အကဲအုံညွန့်အဆောင်ပြေဆောင်ထားခြင်းလည်းဆိုလည်းရတယ်နော်အုံညွန့်အဆောင်ပြေဆောင်ထားပြီပါဒါဆိုလို့ရှိရင်လည်းအဆင်ပြေပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ခုကကျွန်တော်နိုင်ငံခြားကိုသွားဖို့တကြိုးစားနေတဲ့သူတွေတော့ရေတရားလေးပြပြချင်တာရှိတယ်။ဆိုတော့နိုင်ငံခြားနဲ့ပတ်သက်တဲ့ရေတရားလေးပေါ့။နိုင်ငံခြားကိုသွားဖို့တကြိုးစားနေတဲ့သူတွေဒါကနိုင်ငံခြားနဲ့ဆက်ဆက်ပြီးတော့မှစီစဉ်ဆောင်ရွက်ဖို့အတွက်ပေါ့နော်။ကိုကြိုးစားနေတဲ့သူတွေအနေနဲ့ကျွန်တော်ရေတရားလေးတစ်ထပ်ပြောပြချင်ပါတယ်။ဆိုတော့နိုင်ငံခြားနဲ့ပတ်သက်တဲ့သူတွေအတွက်ကကျွန်တော်တို့ရေတရားလေးလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီသင်္ဘောသီးလေးတစ်ချက်လိုအပ်ပါတယ်။ပြီးရင်ရက်တောင်လေးလိုအပ်ပါတယ်ခင်ဗျ။ကျွန်တော်သင်္ဘောသီးလေးကိုဖျားမကက်ပါ။ပြီးရင်အဲ့သင်္ဘောသီးလေးကိုရက်တောင်လေးနဲ့ရက်ခတ်ပြီးတော့မှဆူတောင်းပေးပါခင်ဗျ။နိုင်ငံခြားနဲ့ပတ်သက်လို့ကိုကအဆင်ပြေပါသည်။နိုင်ငံခြားနဲ့ပတ်သက်လို့ဟိုပြောရမလဲကောင်းမွန်ပါသေးပေါ့နော်ဒီလိုလေးဆူတောင်းလို့ရပါတယ်ခင်ဗျဆိုတော့ကိုလာပိုင်းကကောင်းနေအဆင်ပြေတယ်ပို့အဆင်ပြေလာမှာကတနင်္ဂနွေတို့အင်္ဂါတနင်္လာတို့ဒါတွေကနည်းနည်းလေးပို့ကောင်းလာနိုင်တယ်တခြားနေ့နဲ့လေးတွေတော့တစ်ချက်တော့သတိထားရမယ်ကိုလာပိုင်းကကြမှာတော့ကောင်းနေတယ်မပါနေမှဖြစ်တဲ့တော့ကိုလာပိုင်းဆိုတဲ့ကာလကလူတော်တော်များများကို့အတွက်တနင်္ကောင်းလေးကြားလာတတ်တယ်အခွင့်အလမ်းကောင်းလေးပေါ်လာတတ်တယ်စုပ်ပညာတခြားတဲ့နေရာမျိုးတွေမှာကို့အတွက်ပို့ပြီးတော့မှပြတ်သားလာနိုင်တယ်တကယ်ကောတစ်ခုနှစ်ခုတည်းကတစ်ခုခုရွေးချယ်မယ်ဆိုလဲပိုပြီးမှအဆင်ပြေလာဖို့ရှိတယ်ဆိုတော့ကိုယ့်ရဲ့ကံအနေထားရရောပြီးကိုယ်လာပိုင်းမှာဖြစ်ပေါ်လာမဲ့ကိုယ့်ရဲ့ဘေးပတ်ဝန်းကျင်အတိုင်းဝိုင်းနဲ့ပတ်သက်လို့ရရောအားလုံးကကောင်းနေဆိုတော့ကိုယ့်ရဲ့ဘေးပတ်ဝန်းကျင်အတိုင်းဝိုင်းမှာလည်းအဲ့လိုကောင်းတဲ့တင်းလေးတွေပဲကြားတတ်တယ်ပေါ့
ဥပမာမြင်တာထင်တာရှိတယ်ဆိုတော့ကျွန်တော် fail ပုံမှာတစ်ချက်ကြည့်လို့ရ fail ပုံမှာဆိုမကောင်းတဲ့တဲ့တိတ်မကြားရဘူးပေါ့နော်အဲကောင်းတဲ့အရာလေးတွေပျော်စရာလေးတွေအဲ့လိုလေးဖြစ်လာတယ်ပေါ့နော်အဲမဆဲဆိုအော်ပြောတာအဲ့လိုဒီပောက်တိုက်ကြရီမဖြစ်တော့ဘူးပေါ့နော်အဲ့လိုသဘောတရားလေးတက်ရောက်တာပါနားလည်းမြင်တာထင်တာရှိအောင်ပြပြတာပါအဲ့ဒါဆိုတော့ဒီကိုယ့်ရဲ့ဘေးပတ်ဝန်းကျင်အတိုင်းဝိုင်းရောကိုယ်နဲ့ဒီအလုံးလုံးတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းဒီမှာပါမိသားစုနဲ့ပတ်သက်လို့မှာပါအားလုံးအဆင်ပြေလာဖို့ရှိပါတယ်ဒီလိုသဘောတရားပါโอเคဆိုတော့အဲ့ဒါဆိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲ